Hello, location package เนาะ location package ထဲမှာတခါတည်းပဲ permission စာသားထည့်ပြီးသားမဟုတ်လို့เนาะ အဲဟုတ်ပြီအဲ့ဆိုတော့ why you did the application တုံးနေတဲ့အချိန်အတွင်းသာလေ location set ထားမယ်ဆိုတာပဲနေလိုက်မှာပေါ့နော် okay အဲ့ဒါ data ရယူနေပြီပေါ့နော် waiting အဲ့ဆိုရပြီ location ရပြီးရအောင်မှာ data ကြလာပြီပေါ့နော် data ကြလာတဲ့အခုဒီမှာက သူရဲ့ default location မနော် သူရဲ့ default location တော့ နောက်ပြီးကျ တစ်ချက်ဝင်ပြင်မယ်ပေါ့နော် ဒီဘက် မှာ ပြင်ရတာထင်တယ် okay အမ just on my location နော် location ကို ကျွန်တော်တို့ set location point that you အဲ့ location ခဏပြင်မယ် နော် ကျွန်တော် နောက်ပြီးကျ မှာ ဒီ အထည် ကို ယူရင် သွားကြည့်မယ် 74k 74 ကမ သူဘာဖြစ်သွားလဲဆိုရင်ဒီမှာ error တက်သွားတယ်เนาะ အဲ့ error ဘာ error ဆိုအဲ့ကျွန်တော်တို့ဒီ json passing ပေါ့เนาะ ဒီ json json ကနေပြီးကျွန်တော်တို့ဘာလဲဆိုရင် map or ကျွန်တော်ဒီ widget ob တဲ့က daily weather ob เนาะ ဒီထဲမှာဘာရောနေလဲဆိုအဲ့ integer နဲ့ string နဲ့ sorry integer နဲ့ double နဲ့ရောနေတာ အဲ့တော့ तू ဟိုဘက်က double line ဒီဘက်က integer နဲ့ဖမ်းနေတဲ့အချိန်မျိုး အဲ့စသဖြင့်ပေါ့เนาะ data ကမတူဘာလို့ဆိုတော့ကျွန်တော်တို့ဒီမှာဆိုရင် day ပူချိန်ရပါလဲဆိုရင်ဒက်သမကြီးနဲ့ဖြစ်နိုင်တယ်တခါလေကြာရင်သူကအင်တီဂျာဟိုဘက်ကနေလာတယ်เนาะအဲ့တော့ကျွန်တော်အကောင်းဆုံးဟိုပေါ့เนาะအကောင်းဆုံးလောက်လို့ရတဲ့ပုံစံကတော့ကျွန်တော် အဲ့ဆိုရင်ပြန်ထွက်ပြီးပြန်ဝင်လိုက်မယ်ပေါ့နော်နာလေးကလေးပြန်လုပ်မယ်ပြန်ထွက်မယ်အဲ74ဖုတ်ကအော်ဆော်ရီဒီမှာရန်လိုက်တယ်ခရစ်စတပ်ပြန်လောက်တယ်ဒေတာယူတယ်โอเคနော်လိုကေးရှင်းရတယ်ကျွန်တော်အထည်ဆက်သွားမယ်ရရနော်အဲဒီကောင်ကဘာလဲဆိုဒဗယ်ရိုအင်တီဂျာရိုနှစ်ခုလုံးကိုလက်ခံတယ်လीနော် number ကျွန်တော်စီ line သိမကောင်းလို့မဟုတ်နော် image တွေကမပေါ်ဘူးဖြစ်ဒီမှာ 10d.image တခါလေးကြဒီ image တွေကဒီ icon တွေကမရှိတဲ့အချိန်ကြလဲဒီလိုလေးပေါ်ရနော်အဲ့ကောင်ကနောက်ကောင်ကြောင်းထင်တယ် add2s တို့ လी အဲ့ကောင်တစ်ချက်တော့ကြည့်မယ်အဲ့ကောင်က daily focus ပေးတယ်မှာအဲကျွန်တော် img select တော့လေးရှာကြည့်လဲ daily focus ပေးတဲ့ကဟုတ်ပါတယ်အော် sorry သူ widget ထဲမှာရှိမှာအဲ daily widget ထဲမှာဟို daily widget ထဲမှာ image ပြတယ်နော်ဒီ s2a ဆိုတာလေးဖြတ်ကြည့်လဲ ဟုတ်တယ်နော်ဟိုတခါလေးသူဒီ add to a ဆိုတော့နောက်ကဒီ image ထဲနှစ်ဆပေါ့နှစ်ဆတချို့ png တွေရှိတယ်အဲတချို့ကပုံမှန်ပဲပေါ့နော်အဲ့လိုမျိုးဟာနောက်က add to a ဆိုတာလေးဖြတ်လိုက်ပေါ့နော်အဲသူရယ်ယူတဲ့ပုံစံဘယ်လိုဖြစ်သွားမလဲဆိုရင်သူ 1.png ဆိုပြီးဖြစ်သွားမှာပေါ့နော်အဲပုံခုနကတော့ယူရဆိုရင် add to a ဆိုတော့နှစ်ဆဒီ image ထဲနဲ့ size ကြီးတဲ့ဟာကိုတောင်းတာနော်အဲဒါပေမဲ့ဒီ open weather map ရဲ့ image ဖိုင်ထဲမှာကြာအဲ့ပုံမရှိတဲ့ခါကျမပေါ်ဘူးเนาะအဲ့အဲ့ကောင်ကြီးအကုန်လုံးဖြတ်လိုက်เนาะအဲ့ဒီဒီကျွန်တော်တို့ဒီအပြင်မှာပြတဲ့အချိန်ရောပေါ့เนาะအပြင်မှာပြတဲ့အချိန်ကကျွန်တော်တို့ home http ထဲမှာ add2a ဆိုတာလေးနှစ်ဆဘာလို့တခါလေးကျပုံနေမရှိမှာဆိုလို့လေเนาะအဲ set by ဒီမှာလေ
search by city male okay na no? Ah jodi search tray le yin twa chi me hawaiian gong and okay na a gong lo sin pi de channel ru a da so yin ne ba di kaun da jo upa tha ba da di location le pyaung chi la location ta che be ya pyaung na le me sa ro di na le ya pyaung wa set location so pi Cellular display. At the location, I'm going to be on my piano. The location, I'm going to be on my name and the high. Oh, yeah. Set location as a joint. Yeah, I'm going to be on my mouth. Set location. Tell me. As we and the location. Yeah, but location. Yeah, is we sign it be arranged. ครับเพียงสกายส่วนบ่เนาะอ่าอะสุจรบาละสิสกายสุดแล้วถ้าสุญญ์มาบ่เนาะสกายญ์มาอ่าสุดีคลีย์เนาะอย่าติดอยู่ตายอ่ะมั้ยบ่เนาะ 74 เนี่ยเซตโลเคชั่นนี่ไปแล้วจ้ะเปลี่ยนรันได้มั้ยอ่ะส่วนตัวโลเคชั่นเปลี่ยนออกมานะโลเคชั่นเปลี่ยนได้อยู่แล้วเปลี่ยนออกมาเลยนะแรงกองนะจะแรงกองสุดพี่จะเราโหยินเนาะแรงกองนะอ่าส่วนตัวแล้วจะ 74 ก็เคลียร์เคลียร์นะอ่าตรงนี้นี่เต็มถูกมั้ยเออในนี้ป่ะเนาะคลาวด์นี่เต็มเต็มชื่อมั้ยป่ะเนาะอ่าဒီမှာ